ကျွန်တော်၄လပိုင်းအတွင်းမှာဘာတွေဖြစ်နေမလဲ၄လပိုင်းအတွက်ဘယ်လိုမျိုးဆောင်ရွက်ရှာဝင်နေရှိမလဲပေါ့နော်ဒါတိုင်းနဲ့ပတ်သက်ပြီးမှကျွန်တော်လည်းပြောရအောင်ပါဆိုတော့အားလုံးမင်္ဂလာပါဆိုတော့၄လပိုင်းကအများသောအဖြစ်ကကောင်းတယ်ဗျတိလားဟို၄လပိုင်းအတွင်းမှာကောင်းလာမယ့်အရာတွေရောတော်တော်လေးများတယ်တတိထားကြရတော့တိတ်တော်ထွေးထွေးတော့မရှိဘူးအားလုံးဒီဘက်ကဟိုအကုန်လုံးကောင်းတယ်တော့မဟုတ်ဘူးပေါ့ဗျာအဲဒါပေမဲ့ဟို၄လပိုင်းအတွင်းမှာကောင်းမွန်တဲ့အခွင့်အမ်းတွေများစွာပေါ်လာနိုင်တဲ့သဘောတရားလေးရှိတာဆိုတော့အများသောအဖြစ်က၄လပိုင်းကဒါကိုယ့်အတွက်ကောင်းမွန်တဲ့အနေအထားတစ်ခုရှိမယ်အဲလက်ရှိမှာပေါ့နော်ဟိုဟိုခုဒီ3လပိုင်းနဲ့မှာပေါ့နော်ကိုကကန်ညံ့ငယ်တယ်ကန်ဆိုးခဲ့တယ်ဆိုတာ၄လပိုင်းကတော်တော်လေးကိုကောင်းမွန်လာမယ်ကာလာမျိုးဆိုတော့ကျွန်တော်တို့စပြီးမှပြောရအောင်၄လပိုင်းကမြန်မာတွေရဲ့နှစ်ကူးနဲ့လာတာဖြစ်ပါတယ်အတယုတ်တွေမှာဆိုရင်တယုတ်နှစ်ကူးရှိသလိုဒါမြန်မာတွေမှာဆိုလို့ရှိရင်ကျွန်တော်တို့မြန်မာတွေရဲ့နှစ်ကူးလာတာဖြစ်တယ်ဆိုတော့၄လပိုင်းကနှစ်ကူးမဲ့ကာလာမျိုးမြန်မာတက္ကသိုလ်ရဲ့တော့ဆို1383ကနေ1384ကူးနဲ့ကိုကူးပြောင်းမဲ့ကာလာမျိုးဖြစ်တယ်လို့သတ်မှတ်လို့ရတယ်ဆိုတော့မြားသောအဖင်းကနှစ်ကူးပြီဆိုတဲ့ကာလာမျိုးတွေမှာမြားသောအဖင်းကကောင်းမှုကုသိုလ်ကြီးလောက်ကြလေရှိရဲ့နှစ်ဟောင်းမှာရှိရဲ့အညစ်အကြေးတွေနှစ်ဟောင်းမှာဖြစ်ခဲ့တဲ့အဆင်မပြေမှုတွေနှစ်ဟောင်းမှာကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့ခက်ခဲတွေအားလုံးကိုဒါပေါပြောက်ဖို့အတွက်ဒီလေးလာပိုင်းထဲမှာကျွန်တော်ရဲ့ရေတရားကြီးလောက်ကြလေရှိရဲ့တချို့သူတွေဆိုလို့ရှိရင်ဒီလိုကာလာမျိုးတွေမှာဘီရင်မေးကြတာမျိုးတွေတော့တခုမဟုတ်တခုဒီနှစ်တဲ့အတွက်ခံကောင်းမှုအတွက်ပေါ့နော်လောက်ကြတဲ့ဟာတွေရှိရဲ့အတချို့ကြောင့်လည်းအင်္ဂလိပ်ခုနှစ်နဲ့မြားသောအဖင်းကလည်းမြန်မာခုနှစ်နဲ့တွားကြလေရှိရဲ့ဆိုတော့လက်ရှိကာလာမျိုးကနှစ်အကူအပြောင်းလဲဖြစ်တဲ့ကာလာမျိုးဖြစ်တာဆိုတော့အကူအပြောင်းဖြစ်မဲ့ကာလာမျိုးကဲအပြောင်းလဲဖြစ်သွားမဲ့ကာလာမျိုးဖြစ်တယ်လို့တတ်မှတ်လို့ရတယ်ဆိုတော့မိတ်ဆွေနေနေကပေါ့နော်ဒါဒီလက်ရှိဒီအခုကျွန်တော်တို့ကြီးကြုံတွေ့ခဲ့ရတဲ့မြန်မာတက္ကသိုလ်1383ခုနှစ်အင်္ဂလိပ်ခုနှစ်ဒီလာ2021 2022စသဖြင့်ဒီလိုကာလာမျိုးတွေမှာကိုယ့်အတွက်ဒါအစမပြေမှုတွေများကြုံတွေ့နေရမယ်ဆိုလို့ရှင်ဒီလေးလာတိုင်းမှာလုံးဝရေရာလုံးတင်နေဟိုဘေးရေရာကိုမယုံဘူးလို့ပြောရဲဆိုရင်တော့မှဒါကိုယ့်အတွက်အကန့်ထောက်ပံ့လေးတစ်ခုမဟုတ်တစ်ခုရဖို့အတွက်ရေရာရဲ့ဘာတွေခြေတဲ့နဲ့ပြောချင်တဲ့သဘောတရားနှစ်ကူးပြီးသွားတဲ့အခါမျိုးမှာနှစ်ဟောင်းမှာရှိခဲ့တဲ့အညစ်အကြေးအားလုံးကိုနှစ်သက်စီကိုပါမသွားဖို့တော့မဟုတ်ကိုယ့်ရဲ့အညံ့နဲ့အားလုံးကိုဒီနှစ်ဟောင်းမှာပဲထားခဲ့ပြီးတော့နှစ်သက်ကိုစိတ်တက်လူတင်နဲ့ဖြတ်တန်းနိုင်မှုအတွက်ညာသောအဖြစ်ကရေရာလေးခြေရလေးရှိတယ်ဘလို့ရေရာလေးလဲဆိုတော့ကံညက်နေပါပြောက်ပြီးတော့မှကို့အတွက်ကံကောင်းလာသေးဘူးရေရာလေးလောက်ကြလေးရှိပါတယ်ဆိုတော့တချို့ကြောင့်လည်းနဝင်းစည်းတာတွေရှိတယ်တချို့ကြောင့်လည်းပုံမှန်အဖြစ်ရေရာခြေရမျိုးတွေရှိတယ်ဆိုတော့များသောအဖြစ်ကတော့ဒါကောင်းမွန်တဲ့အခြေအနေတွေများသောအဖြစ်ဖြစ်တယ်ဆိုတော့အဓိကကျွန်တော်ပြောချင်တာက၄လပိုင်းတို့ကိုပြောချင်တာ၄လပိုင်းရဲ့အခြေအနေကကောင်းမွန်တဲ့ကာလာတစ်ခုဖြစ်တယ်ကောင်းမွန်တဲ့ကံရရကြီးဆိုးထားတယ်၄လပိုင်းထဲမှာဘလို့လူမျိုးတွေကကံပူကောင်းလဲဆိုလို့ရှိရင်ဗုဒ္ဓဟူသာသမီတွေတောက်ကြသာသမီတွေတနင်္လာသာသမီတွေချာတာဝေးသာသမီတွေလုံးဝကံအခြေအနေပူကောင်းတယ်အဲ့လိုမျိုးကျွန်တော်ပြောနားရည်လားလေးလပိုင်းနဲ့မှာအများသောအားဖြင့်ကံကောင်းမဲ့နေနိုင်လို့ပြောပါဆိုလို့ရှင်ဗုဒ္ဓဟူးတို့တောက်ကြတို့တနင်္လာတို့ကြာတာရေးတို့လုံးဝကံကောင်းလိုက်ထမပါတယ်ဒီလေးလပိုင်းတွေမှာဒီဗုဒ္ဓဟူးတောက်ကြတနင်္လာကြာတာရေးစရဲ့နေနိုင်နေရာတစ်ခုမျိုးတစ်ခုကိုယ့်အတွက်ကောင်းကျိုးပေးတာမျိုးတွေဖြစ်တတ်တယ်ထိုးကြတဲ့ကာလတစ်ခုလိုဖြစ်တာမျိုးတွေလည်းသတ်မှတ်လို့ရတယ်ကိုယ့်အတွက်အပြောင်းလဲများတာဖြစ်တတ်တယ်ဆိုတော့မိတ်ဆွေအနေနဲ့ကဗောနော်ဒီ live ကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကဗောနော် share လုပ်ထားရဆိုရင်အမှုပါဘူးမလီ live ကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကအခုလက်ရှိမှာအပြောင်းလဲတစ်ခုမဟုတ်တစ်ခုလုပ်ဖို့အတွက်ကြိုးစားနေရဆိုလို့ရှိရင်ကလေးလပိုင်းထဲမှာဖြစ်နိုင်စရာအရင်ကများတယ်။ဘာလို့လဲဆိုတော့လေးလပိုင်းကအကယ်အပြောင်းလဲဖြစ်တဲ့ကာလာမျိုးဖြစ်တာဆိုတော့ကိုကလက်ရှိမှာအပြောင်းလဲတစ်ခုခုလုပ်ဖို့အတွက်ကြိုးစားနေရဖြစ်နိုင်ခြင်းများတယ်။ဆိုတော့နှစ်ခုပြည့်အခါမျိုးမှာအောင်မြင်သွားမယ်ဆိုတဲ့သဘောတရားတိတက်ပို့ပြီးတော့နားလည်လွင်အောင်ရှင်းပြရမယ်ဆိုလို့ရှိရင်လေးလပိုင်းကအကယ်အပြောင်းလဲဖြစ်တာဖြစ်တဲ့အတွက်ကြောင့်ကိုကအလုပ်ပြောင်းဖို့စဉ်းစားထားတာလား။နိုင်ငံခြားကိုထွက်ဖို့အတွက်ကြိုးစားနေရလား။နေရာပြောင်းဖို့အတွက်ကြိုးစားနေရလား။သောမဟုတ်တစ်ခုမဟုတ်တစ်ခုအပြောင်းလဲလုပ်ဖို့ကြိုးစားနေရလားလုံးဝကောင်းတယ်အဆင်ပြေတဲ့ကာလာတစ်ခုဖြစ်တယ်လို့သတ်မှတ်လို့ရတယ်။ဒါအောင်လို့မိတ်ဆွေနေတဲ့ကနိုင်ငံခြားကိုသွားဖို့ရာဟုတိုးဖို့လာသာတိုးဖို့နေရာထိုင်ခင်းပြောင်းလဲဖြစ်ဖို့အေးအေးပါးပြောင်းဖို့အတွက်ဘာညာအပြောင်းလဲတစ်ခုမဟုတ်တစ်ခုလုပ်ဖို့အတွက်ကြိုးစားနေရဖို့ဖြစ်မယ်ဆိုရင်လေးလပိုင်းပြည့်ပြီးရဲ့နောက်ပိုင်းဒီလေးလပိုင်းညမနှစ်ကူးပြီးရဲ့နောက်ပိုင်းမှာဖြစ်နိုင်ချေအများဆုံးမယ်အဆင်ပြေနိုင်ချေအများဆုံးရှိရလို့သတ်မှတ်လို့ရတယ်။ကျွန်တော်ပြောနားရလားကျွန်တော်ပြောတဲ့သဘောတရားနားရလားအဲ့လိုမျိုးကျွန်တော်ဖြစ်နိုင်ချေများတယ်အဆင်ပြေနိုင်နေပေါ့အဆင်ပြေနိုင်ဖို့ခွေလန့်ပူများတယ်ပေါ့နော်အဲ့လိုသဘောတရားဖြစ်တာမျိုးပေါ့အဲ့လိုမျိုးဖြစ်ပါတယ်ဆိုတော့များသောအားဖြင့်ကောင်းတယ်ပေါ့နော်အဲလေးလပိုင်းကတော်တော်လေးကိုဒါအဆင်ပြေရယ်ဆွဲကာလာတစ်ခုဖြစ်တယ်အကြောင်းလေးတွေများသောနဲ့တူကိုယ်တိုးတက်မဲ့ကာလာမျိုးပဲကိုယ်လက်ရှိလုပ်နေလုပ်ငန်းတွေပြောင်းလဲသွားတာမျိုးတွေအပြောင်းလဲတစ်ခုမဟုတ်တစ်ခုဖြစ်တာတန်းကိုကောင်းပါတယ်ဆင်ပြေနိုင်တယ်များသောအားဖြင့်ကဗုဒ္ဓဟူကြာတာဘရီတနင်္လာတောက်ကြလုံးဝကံကောင်းမဲ့ထင်မပါနေရဘူးဖြစ်တယ်နောက်ထပ်ထူးခြားတာတစ်ခုရှိအဲ့ထူးခြားတဲ့အရာတစ်ခုကျွန်တော်ပြောပြမယ်နော်လေးလပိုင်းမှာအများသောအဖြစ်ကောင်းမွန်နိုင်တာတွေကအခြေအနေနဲ့ပတ်သက်လို့ရှင်အများသောအဖြစ်ကောင်းမွန်နိုင်တယ်။စစ်တူရည်သားမရှိတဲ့သူတွေအတွက်ဒီလေးလပိုင်းကကိုယ်အနီးနားမှာတစ်စုံတစ်ယောက်ရောက်လာမယ့်ကာလာမျိုးလို့သတ်မှတ်လို့ရတယ်။အဲတော့စစ်တူရည်သားရမယ်လို့ကျွန်တော်မပြောဘူးနော်။ကိုယ့်အတွက်တစ်စုံတစ်ယောက်ရောက်လာမှာကိုယ့်ရဲ့လက်ရှိဖြစ်နေတဲ့အခက်အခဲတွေကိုကိုညီပေးနိုင်မယ့်သူမျိုးကိုယ့်အတွက်အလိုနယ်လီတိုင်မင်ပေါ်ရမယ့်သဘောတရားမျိုးတငယ်ချင်းအစ်စ်တွေရတာမိတ်ဆွေအစ်စ်တွေရတာမျိုးတွေ
စသဖြင့်အဲ့လိုမျိုးတစ်ခုမဟုတ်တစ်ခုအခြေအနေပတ်သက်လို့ထူးခြားမှုတွေကြုံရမယ့်ကာလတစ်ခုဖြစ်တယ်။နော်သိလားမိတ်ဆွေနားလေလားကျွန်တော်ထပ်ပြောပြရမလားမိတ်ဆွေ။အဲ့လိုမျိုးတစ်ခုမဟုတ်တစ်ခုကို့အတွက်ပေါ့နော်လေးလာပိုင်းတွေမှာဘာလို့မဟုတ်လို့ကျွန်တော်အဲ့လိုပြောရလဲဆိုတော့လေးလာပိုင်းကတရက်နေကြတယ်။ညမာလို့ကြည့်မယ်ဆိုလို့ရှိရင်တရက်နေပဲ။တက်ကြိမ်မှာလည်းချက်ကြီးလား။ညမာလို့ကြည့်မယ်ဆိုလို့ရှိရင်တရက်နေပဲကြတယ်။နောက်တစ်ခုကတောက်ကြနေဖြစ်တယ်။တခြားလေးတော့ရှုပ်ပါဆိုတော့တရက်နေကြတယ်တရက်နေဖြစ်တယ်မြန်မာလိုတရက်နေကြတယ်တောက်ကြနေဖြစ်ပါတယ်တနင်္ဂနွေနေဖြစ်ပါတယ်ဆိုတော့တနင်္ဂနွေနေတောက်ကြနေနေပြန်မောင်းမယ်ဆိုဥဒါဆိုတဲ့တက်ကကြတယ်ဥဒါစိန်မန်ဒန်လာကိုရှာအိမ်အောင်ဘက်တွေ့ရတယ်တရက်လို့လေးလာပိုင်းလေးလာပိုင်းအကုန်ပေါ်တော့ကြံအပီးဆိုတဲ့ကာလာမျိုးလေးမှာကိုနေနေကအိမ်အောင်ပြို့ဖို့စဉ်းစားနေရသူဖြစ်နေတာလားလုံးဝစီမီသွားနိုင်ရင်းရှိတယ်အပြောင်းလဲတွေဖြစ်တယ်လားဆိုတော့လက်ရှိမှာအချုပ်နောက်ကျနေရမျိုးပိုင်းရှိမယ်ဆိုတော့ဒါကြံပြီးမှလွတ်သွားနိုင်တယ်နားလေလားကျွန်တော်ပြောနေတဲ့သဘောတွေကနားလေလားအပြောင်းလဲဖြစ်မှာဗျာလက်ရှိဖြစ်နေတဲ့အခြေအနေအရမှာတခုမဟုတ်တခုအပြောင်းလဲဖြစ်သွားမယ်သဘောတွေအဲ့လိုပုံစံမျိုးဆိုလို့ကျင်တာဒါကြောင့်လို့မိတ်ဆွေအနေနဲ့က၃လပိုင်းနေမှာဆရာကျမကံမကောင်းခဲ့ဘူး၃လပိုင်းကကျမအတွက်အဆင်မပြေဘူးဆိုလို့ရှိရင်၄လပိုင်းတွေမှာအရင်ကောင်းမွန်လာတယ်တော့ပါလားကျွန်တော်ပြောတာအဲ့လိုမျိုးဆိုတော့၄လပိုင်းကဒါကို့အတွက်ကောင်းမွန်မဲ့ကာလာတခုဖြစ်တယ်လို့သတ်မှတ်လို့ရပါတယ်စစ်ပြေနိုင်ပါတယ်ကောင်းမွန်နိုင်ပါတယ်နော်တော့ခင်မိုးဝေးမင်္ဂလာပါโอเคပါဆိုတော့အားလုံးပဲမင်္ဂလာပါဗောနော်ဆရာရှီယာပီယာရေမွေးကစွမ်းနေဆရာတွေโอเคပါဗျာကျေးဇူးတင်ပါတယ်ပီယာရေမွေးစမ်းတာပီယာရေမွေးကညီမ၃နိုင်ရင်တော့စီးပဲတိလား၃နိုင်ရင်တော့စီးပဲညီမလေးတိလားတိချာလေးက၃သူ့အနေနဲ့သူစွမ်းနေအဆင်ပြေရကံပွင့်နေတဲ့ကောင်ပီယာရေမွေးကအဲ့လိုမျိုးဆိုတော့ကျွန်တော်တို့ဆက်ပြောရအောင်ဆိုတော့လေးလာပိုင်းတွင်မှာချစ်သူရည်သားဒီဗောနော်အိမ်အောင်ပြုတ်ကိုစဉ်းစားနေတာဆရာကျွန်တော်ကလက်ရှိကကောင်လေးနဲ့အိမ်အောင်ပြုတ်မလို့လို့အဲ့တော့မဟုတ်လက်ရှိမှာကောင်လေးနဲ့အဆင်မပြေနေဘူးလို့ကျတူရည်သားနဲ့အစ်မပြေနေဘူးလို့စသဖြင့်အလုံးကိုကြုံနေရမယ်ဆိုလို့ရှိရင်ဒါများသောအဖြစ်ကပြန်စီပီမိတ်ကာလာတစ်ခုကိုတတ်မှတ်လို့ရတယ်။လေးရပိုင်းအတွင်းမှာလူတိုင်းတော်တော်နီးပါးကကန်နီးကောင်းတယ်။အဓိကအထူးသဖြင့်ကောင်းတာတွေကတောက်ကြ၊ဘုဒ္ဓဘူးပြီးလို့ရှိရင်တနင်းလာနဲ့ကျတ်တပရီနဲ့လုံးဝကောင်းတယ်။တောင်နှမ်းပြေးတဲ့ဟာတွေပေါ့နော်။ဆိုတော့တနင်းလာ၊ကျတ်တပရီ၊ဘုဒ္ဓဘူးတောက်ကြ။အဲဒါလိုတွေကကန်ချင်တဲ့ပူကောင်းတယ်။အဲ့လိုသဘောတွေကတတိထားတဲ့အရာကိုပြောပါဆိုလို့ရှိရင်တော့ကျမ်းမာရင်းနဲ့ပတ်သက်လို့ကခြေောက်နဲ့ပတ်သက်တာတွေကလုံးဝတတိထားရမယ်။ခြေောက်နဲ့ပတ်သက်တဲ့ပြဿနာမျိုးတွေဖြစ်တယ်လေ။ခြေောက်နဲ့ပတ်သက်တဲ့ပြဿနာဆိုတော့ချောင်းနာခြင်းကခဲတာတို့ဒူးတို့ချောက်တို့ဒူးနာချောင်းနာတာခါနာတာစသဖြင့်ဒူးနာတာချောင်းနာတာအယိုးကျောနဲ့ပတ်သက်တာချောင်းညောင်းညာကခဲဖြစ်တာမျိုးတွေခလုတ်တိုက်မိတာမျိုးတွေဖနှက်ပြက်တာတို့ခြေတော့လန်သွားတာစသဖြင့်ပေါ့နော်စသဖြင့်အဲ့လိုမျိုးချောင်းနဲ့ပတ်သက်တဲ့ပြဿနာလေးတွေဒါလေးတွေကတော့လေးလာပိုင်းတွင်မှာအញ្ញံကိုတတိထားရမယ်သဘောတရားပါတယ်ဆိုတော့ကျွန်တော်ရှေ့ကပြောသွားတဲ့နိမ့်နံတွေပဲကောင်းတာလားဆိုတော့အဲ့လိုမျိုးဆိုလိုချင်တာမျိုးမဟုတ်ဘူးကျွန်တော်ခုနကပြောသွားတဲ့ဗုဒ္ဓဘူးတို့တောက်ကြတို့ချာတာဘရီတို့တနင်းလာတို့ကပိုကောင်းနိုင်တယ်လို့ကျွန်တော်ဆိုလိုတာမိစ္ဆာသဘောပါလားဗုဒ္ဓဘူးတနင်းလာကျတာဘုဒ္ဓဟုတနင်းလာကျတာရိတောက်ကြဒီနေ့နံနေရကံအချင်းနေအမြင်သူများရဲ့တဆာရေပို့ပြီးတော့မှတိတိတတကောင်းနိုင်တယ်လို့ဆိုလိုတာမျိုးဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေအနေနဲ့ကပေါ့နော်အဲပေါ့နော်လက်ရှိကပေါ့နော်ကို့အနေနဲ့ကပေါ့နော်အဲ့လိုမျိုးကံရနေရလို့ခံစားနေရမယ်ဆိုရင်ပေါ့နော်လက်ရှိဒီ၃လပိုင်းအတွင်းမှာအဆင်မပြေဘူးဆရာကြီး၃လပိုင်းကျမတို့ခက်ခဲနေရတယ်ခက်ခဲရင်ဆိုင်ရတာရမ်းများတယ်သာသဖြင့်အဲ့လိုမျိုးခံစားနေရမယ်ဆိုရင်ကို့အနေနဲ့၄လပိုင်းအတွင်းမှာကံလေးကပြန်ကောင်းတယ်ဆိုတော့ကို့အနေနဲ့၄လပိုင်းအတွင်းမှာပြန်ကျိုးသားပါအဆင်ပြေနိုင်ခြင်းမရတယ်နောက်တစ်ခုကငွေကြီးပိုင်းနဲ့ပတ်သက်တာငွေကြီးနဲ့ပတ်သက်တာတော့ချိရငါးရရှိမယ်ဆိုလေးလာပိုင်းမှာပြန်တောင်းရနိုင်ရင်ရှိအဲ့လိုပုံစံမျိုးဆိုတော့တချို့အရေတော့လူလိန်ခန်းတာတွေ့လို့ကျွန်တော်ပြောတတ်ဘူးပေါ့နော်ပုံမှန်ချိတာငါးထားလို့မလို့ခက်ခဲနေရရာလေးဆိုလို့ရှင်တော့ပြန်နိုင်ရင်ရှိရဲ့တခြားလေးကပြန်တောင်းမှုလုံမယ်ကောင်းမွန်တယ်လို့တတ်မှတ်လို့ရပါတယ်ကိုရိုးတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မလေးကျွန်တော်လည်းပြောရမှာမော်ရဲပါမင်းရှင်တင်အေးမွန်တယ်မင်္ဂလာပါဒူးနာနေတဲ့ဆရာလေးအမလေးလေးလာပိုင်းတော့မရောက်သေးဘူးဒူးနာနေပြီလေးလာပိုင်းညာ group site เนาะလေးလာပိုင်းမှာပို့ကြီးဆိုင်ပါเนาะဆိုတော့တော့ခုနကကျွန်တော်ရှေ့ရပြောခဲ့တဲ့ဟာတွေကိုလည်းကျွန်တော်မကြည့်ရသေးဘူးဆိုရင်ပြန်ကြည့်လို့ရရယ်เนาะမိတ်ဆွေเนาะကျွန်တော်ရှေ့ရမကြည့်ရသေးဘူးဆိုရင်ပြန်ကြည့်เนาะမိတ်ဆွေเนาะဝမ်းသာပါရင်เนาะဆိုတော့အဲ့ဒီလေးလာပိုင်းတွင်ကများသောအဖြစ်ကအပြောင်းလဲတွေများသောဖြစ်တယ်ဒါကျွန်တော်ရှောက်ပြောနေမှာမဟုတ်ဘူးကျွန်တော်ဒီမှာပြက်ကနေကိုကြည့်ပြီးတော့မှဖြစ်လာမယ့်အရာကိုကျွန်တော်ကြိုးပြီးတော့မှပြောပြပေးနေတာပေါ့เนาะဆိုတော့များသောအဖြစ်ကဒါဒီမှာပြက်ကနေကိုကျွန်တော်တစ်ချက်ပြီးလေးလာပြီးမှကြည့်လို့ရတယ်ကျွန်တော်ပြောရတယ်မယုံဘူးဆိုရင်ပေါ့เนาะကိုယ့်ဘာနဲ့ကိုပြန်ကြည့်လို့ရတယ်ပေါ့เนาะဆိုတော့ဒီမှာတက်ကြိမ်ဒီမှာတစ်ချက်ပြထားပြီးမိတ်ဆွေနားရတယ်เนาะโอเคပါဆိုတော့နောက်ထပ်ထူးခြားတာတစ်ခုကကျွန်တော် April လဖြစ်နေဆိုရယ်အနေထားမျိုးမှာ April 1က The Fool လို့ပဲသဘောတရားမှာတက်ရောက်တာ April လထဲမှာကိစ္စနှစ်ခုပေါ်လာတတ်တယ်ကောင်းတာရယ်ဆိုတော့ထွန်ထွဲပြီးမပေါ်တဲ့အရာမျိုးဆိုတော့ဆရာကြီးကျွန်မနိုင်ငံခြားကိုပဲသွားရမလားဒီမှာပဲလှုပ်လှုပ်ရမလားရွေးချယ်ရခက်ခဲနေပြီနှစ်ခုအမ်ဟုတ်ပြီနော်ဆရာကြီးကျွန်မအလုတ်ထွက်ရင်ကောင်းမလားအလုတ်ပြောင်းရင်အလုတ်ရာဟုတိုးလာတာတွေဖြစ်မလားဆရာကြီးသို့မဟုတ်ကျွန်မဒီလုပ်ငန်းကိုလုပ်ရင်ကောင်းမလားဒီလုပ်ကိုထွက်ပြီးမှပဲပြောင်းရမလားနော်အမ်ရွေးချယ်ရခက်ခဲတာကြီးဖြစ်လာပြီမိတ်ဆွေအခုလက်ရှိမှာမိတ်ဆွေစိတ်ထဲမှာတွေးကြည့်လိုက်အခုလက်ရှိစိတ်ထဲမှာတော့မိတ်ဆွေတွေးကြည့်လိုက်မိတ်ဆွေခက်ခဲနေတဲ့အရာနှစ်ခုရှိအဲ့လိုမျိုးကြွားကျင်တဲ့သဘောတရားဒီလေးလပိုင်းက
တရက်နေ့ကတဖူးဆိုတဲ့ဘော်ဒီယာကြီးချီးဆိုးထားတာဖြစ်တာဖြစ်တယ်ကြောင့်မို့ကိုကသုံးမိတဲ့တခုပိုင်ပိုင်နိုင်နိုင်ချရမယ်တဘော်ဒီယာလေးမှဖြစ်နေတယ်တခုခုတခုကိုကသုံးမိချက်ချရတော့မယ်အလို့ပြောရင်ကောင်းမလားမပြောရင်ကောင်းမလားဆရာကျမရာလူကလည်းတိုးချင်နေတယ်ကျမနားသားလည်းတိုးချင်နေတယ်အဲ့ဒါဘယ်လိုလုပ်ရမလဲမသိဘူးနားသားမတိုးဆိုတော့ကျမဒီလောက်ကနေထွက်မယ်တခြားလို့ပြောင်းမယ်ဆရာကျွန်တော်နိုင်ငံเจ้าကိုသွားရမှာလားနိုင်ငံเจ้าကိုမသွားဘူးဆိုတော့ကျမဒီမှာလှုပ်ရှားရမယ်အဲဆက်လက်ပြင်ပေါ့နော်ပြောချင်တဲ့ဘော်ဒီယာကစိတ်ထဲမှာနှစ်ခုရှင်တွဲပြီးတော့မှဒါကိုယ့်စိတ်ထဲမှာအပြောင်းအလဲတွေဖြစ်နေတယ်ဆိုပေမဲ့ဘော်ဒီယာလေးဖြစ်ပါတယ်နော်ဆိုတော့သကြီးကြလားဆိုတော့ဟိုဒီကပိုင်းကကောင်းတယ်လို့ပြောတာပါအဓိကတော့အဲတနင်းလာတို့ကြတာရေတို့တောက်ကြဘုဒ္ဓဝုတို့လောကကိုကောင်းပါတယ်အစင်ပြေရဲ့ကာလတစ်ခုဖြစ်ပါတယ်အဓိကဒါကိုပြောချင်တာဆိုတော့လေးလပိုင်းအတွက်ကျွန်တော်ရေရာလေးပြောရအောင်လေးလပိုင်းအတွက်ကျွန်တော်ရေရာလေးပြောရအောင်လေးလပိုင်းအတွက်ဆရာကြီးကျမက3လပိုင်းမှာအစင်မပြေဘူးဆရာ3လပိုင်းမှာကျမအစင်မပြေဘူးဆရာအဲ့ဘာရေရာလုပ်ရင်ကောင်းမလဲအဲလေးလပိုင်းမှာတော့ကျမနည်းလေးအစင်ပြေချင်တယ်ဆရာရဲ့လေးလပိုင်းကတော့ပြေမအရအောင်ရမှာအဲ့လိုလူတွေပေါ့နော်အဲ့လိုလူတွေနားလည်လွယ်အောင်ကျွန်တော်ရှင်းပြရပါတော့เนาะဆရာရေကျွန်မ3လပိုင်းကငွေကြီးအဆင်မပြေဘူးဆရာအလုပ်ကလည်းကျွန်မလုပ်တယ်ဒါပေမဲ့လုပ်တယ်လို့မဖြစ်ပါဘူးဆရာရေဆရာကျွန်မအကောင့်လေးနေရာလေးဘာဖြစ်နေမှာမသိဘူးသိတာအဲ့ဒါ4လ3လပိုင်းတွင်ရလေးသိလားဘာဟုတ်ကောင်းမမကောင်းတာဆရာပြောသလိုပဲအဲအဲ့လိုမျိုးဖြစ်နေတဲ့သူတွေအတွက်ပေါ့เนาะဆိုတော့ရေရာလေးကျွန်တော်တစ်ချက်ပြောရအောင်4လပိုင်းမှာကျွန်တော်ရေရာကြီးလုပ်ဖို့အတွက်ဆိုလို့ရှိရင်လွယ်တယ်ခက်ခဲခဲမျိုးကြီးမဟုတ်ဘူးတနင်းလာဆိုတနင်းကနေနံရဲတောက်ကြနံရဲပေါင်းအောင်မှာဖြစ်ပါတယ်ဆိုတော့ဘလို့လောက်ရမလဲဆိုလို့ရှိရင်တပြေပန်းနေများများထိုးတပြေပန်းနေကိုများများထိုးဘာလို့ပြီးလို့ရှိရင်တပြေပန်းကိုအိုးထဲမှာထည့်ထိုးရတာမလားဟုတ်တယ်မလားအိုးလေးခွက်လေးဟုတ်တယ်မလားဖျားပန်းအိုးလေးဟုတ်တယ်မလားဆိုတော့အိုးဆိုတာတနင်းကနေနံတပြေပန်းဒီနေရာမှာတော့ကျွန်တော်တို့တင်အဲတပြေကိုတုံးလို့ရတယ်ဘာလို့ဆိုတော့ဘာလို့လဲဆိုတော့တနင်းကနေနဲ့ပတ်ောက်နေဆိုလို့ရှိရင်ကကျွန်တော်သူကအောင်းပါဆိုတော့မိတ်တက်ကူကြတယ်တနင်းကနေနဲ့တောက်ကြနေဆိုလို့ရှိရင်ကဥတာဆိုတက်ကိုကြတယ်ပေါ့နော်ဒါကြောင့်မလို့ပါဆိုတော့ဒါလက်ရှိကဆရာကြီးဒီမှာ3လပိုင်းမှာအစင်မပြေနေလို့4လပိုင်းမှာတော့ပြေခြင်းနဲ့ဘာကြီးလောက်ရမလဲဆိုရင်နော်တပြေပန်းနေဝေးဝေးဆာဆာလေးကိုနော်အိုးလေးတိုးထဲမှာထည့်ပြီးမှထိုးလိုက်ပါပြီးစူတောင်းပါနော်ဖျားပန်းအိုးထိုးတာဆိုတော့မနှက်ခင်းမှာလောက်ပေါ့ဗျာဘယ်နေ့မှာလောက်ရမလဲတော့ပြမမင်းနဲ့မနှက်ခင်းမှာလောက်ရမှာပေါ့ပန်းအိုးထိုးတာဆိုတော့လေဆိုတော့မနှက်ခင်းမှာလောက်ပါဘယ်နေ့ရက်တွေလောက်လို့ရလဲဆရာကြီးဆိုရင်တော့ပြမမင်းနဲ့စိုက်တက်ရက်တာလောက်အစင်ပြေဖျားပန်းအိုးထိုးတာဖျားရက်မရွေးဘူးသဘောပေါက်လားလူကြီးရတော့ဟိုရက်ထိုးဒီရက်ထိုးနေတော့ပေါ့လားเนาะအဲ့ဆိုအစင်ပြေရက်တာထိုးရတယ်အဓိကတော့တပြေပန်းလေးဖြစ်မဲ့ဆိုလို့ရင်အစင်ပြေ Okay ပါဆိုတော့တူတီရောင်းအောင်ဘယ်လိုလုပ်ရမလဲ Okay ဆိုတော့ကျွန်တော်ဟိုနေ့ကကျွန်တော်ရေရပေးတာလေမိတ်ဆွေတို့လက်ရှိမှာကိုကတူတီ3ထိုးနေတယ်ဆရာကြီးကျမအပတ်တိုင်းလွှဲနေပြီလို့အာလွှဲနေတာဆရာကြီးကျမမထိုးရင်ကျမမထိုးရင်ထွက်တယ်ကျမထိုးရနေဆိုရင်အဲ့ထိုးရကနေထွက်ကိုမထွက်တာဆရာကြီးဘာမှမသိဘူးဆရာကျမလွှဲနေတာเนาะဆိုတော့နော်2 3ထိုးတဲ့သူတွေကျွန်တော်ကဏ္ဍနေမပေးတတ်ဘူးဘယ်ကဏ္ဍထိုးလို့ကျွန်တော်မပြောတတ်ဘူးနော်ဒီထက်မှဒါကြည့်ရသူတွေများလိမ့်မယ်ဆိုတော့ထိုင်းကမှကြည့်ရသူတွေရောပါအောင်ပါမယ်ရန်ကုန်ကကြည့်ရသူတွေလည်းပါအောင်ပါမယ်နော်ပသိန်းတို့ထွက်ဝဲတို့မန္တလေးတို့စသဖြင့်ပေါ့နော်အဲ့လိုမျိုးဒီကလူတွေကပါအောင်ပါမယ်ဆိုတော့လက်ရှိမှာပေါ့နော်ကိုက2 3ကန်ဆန်းနေတဲ့ဟာမျိုးတွေဖြစ်မယ်နော်ကိုက2 3ကန်ဆန်းနေတဲ့သူကျွန်တော်2 3လောင်းကစားလုပ်တယ်လို့ကျွန်တော်မသုံးဘူးတော့မိတ်ဆွေတို့ကန်ဆန်းနေလို့ပဲကျွန်တော်သုံးတာသဘောပေါက်လား2 3ထိုးတာလောင်းကစားနဲ့မတူဘူးဆိုတော့ကန်ဆန်းနေလို့ပဲကျွန်တော်ကသုံးတယ်ကိုမြင့်မြင့်မမာလေးထားရတယ်သိတာလောင်းကစားလုပ်တယ်ဆိုအဆင်ကနှိမ့်နေငါလောင်းကစားလုပ်တာမဟုတ်ငါကန်ဆန်းနေတာသဘောပေါက်လားဆိုတော့2 3ကန်ဆန်းနေတယ်ဆိုလို့ရှိရင်လုံးလုံးရမယ့်ရည်ရာရှိတယ်ဒီလေးတစ်ချက်လောက်ပေါက်ပေါက်လေးနော်ပေါက်ပေါက်ပွင့်လေးကတ်ပြီးတော့မှဆူတောင်းအောင်မှဖြစ်ပါလေဖះမှာပေါက်ပေါက်ပွင့်လေးကတ်လို့ရတယ်ပေါ်ပွင့်နော်ပေါ်ပေါ်ပွင့်လေးကတ်ပြီးတော့မှဆူတောင်းလို့ရတယ်ဆရာကြီးကျမကအခုလက်ရှိကလွဲနေတာဘာကြီးလွဲလို့လွဲနေမှမသိဘူးဆိုတဲ့သူတွေပေါ့နော်ဆိုတော့ပေါ်ပွင့်လေးကတ်ပြီးတော့မှဆူတောင်းပါပေါက်ပေါက်နော်ပေါက်လိုက်မယ်နော်ပွင့်လိုက်မယ်နော်မိတ်ဆွေတို့လက်ရှိမှာဒါ2 3 ထိုးလို့ငုံနေတဲ့ကန်နေရှိရင်ပြန်ပွင့်လာလိုက်မယ်သဘောပေါက်လားနော်ဆိုတော့ပေါပေါပွင့်လေးကပ်ပြီးတော့မှဆူတောင်းပါအစင်ပြေသူတွေအများကြီးပဲရှိရဲကွန်မန့်မှာလည်းတစ်ချက်မိတ်ဆွေတို့လေ့လာလို့ရတယ်ပေါပေါပွင့်ကပ်ပြီးတော့မှအစင်ပြေသွားတဲ့သူတွေအများကြီးပဲအစင်ပြေကျွန်တော်တခြားလေးမတ်ပေးလိုက်ပါအောင်တခြားလူတွေလည်းဖတ်လို့ရအောင်လို့နော်ကျွန်တော်ပြောရင်မယုံပါဆိုလို့ဒီဆရာကကျွဲနေတာပေါ့ကွာဒီဆရာသူ့ရည်ရွယ်ကိုကောင်းအောင်လို့မလို့လှုပ်ခိုင်းနေတာဘာညာတချို့လူတွေအဲ့လိုပြောကြမှာဆိုလို့ကွန်မန့်မှာမိတ်ဆွေတို့အစင်ပြေတခြားလေးဝင်ရေးသွားလိုက်နော်ကျွန်တော်ပင်လေးထောက်တာပေးလိုက်မယ်ဟုတ်ပြီလားနော်ဆိုတော့ပြောချင်တဲ့သဘောတရားကျွန်တော်ပြောရင်မယုံပါဆိုလို့ဗျာဒီလားဆိုတော့သူများတွေကိုကျွန်တော်ပြောခိုင်းတာသူများတွေပါလေဟိုက်တာဖတ်လိုက်တော့ပေါ့နော်ဆိုတော့ပေါက်ပေါက်ပွင့်ပါပေါက်ပေါက်စုံမဟုတ်ဘူးเนาะမိတ်ဆွေတို့တခြားလေးနားထောင်ပေါက်ပေါက်ပွင့်ပါ
ပေါက်ပေါက်ပွင့်ရဲ့သဘောတရားပေါက်တယ်ပွင့်တယ်နားလေလားเนาะဆိုတော့ကိုယ့်ရဲ့ကံနေငုံနေဖုံးဆိုပွင့်ရဲ့နေဖုံးဆိုပွင့်ရဲ့နေပေါ့เนาะဆိုတော့အဲ့လိုမျိုးပါဆိုတော့ပေါက်ပေါက်ပွင့်လေးကပ်ပြီးတော့ဆူတောင်းမှာ